များအားလုံးပဲမင်္ဂလာပါရှင်။စီးကိန်း Grand Lab အစီအစဉ်ကနေရေကူးအကစားနည်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပထမဦးစွာတင်ဆက်ပေးကြပါမယ်။ရေကူးအကစားနည်းမှာတော့အထူးကအပြင်ရှားဝေးတိုင်ပွဲနဲ့ကြာတိုးတိုင်ပွဲဆိုပြီးနှစ်မျိုးခွဲခြားနိုင်ပါတယ်။တာဝေးပြိုင်ပွဲကတော့ကန်ဒါမမဟုတ်ပင်လယ်ထဲမှာကူးခဲရတဲ့ပြိုင်ပွဲဖြစ်ပြီးအကွာအဝေးအဖြစ်5ကီလိုမီတာ10ကီလိုမီတာ25ကီလိုမီတာပြိုင်ပွဲများရှိကြပါတယ်။တာတိုရေကူးအောင်စားနည်းကတော့ကူးခတ်ပုံပေါ်မူတည်ပြီးတော့အလုကူးရှင်ပါကူးတလက်ကူးနဲ့လက်ပြကူးဆိုပြီးတော့၄မျိုးခွဲခြားထားပါတယ်။မင်္ဂလာရေကူးအဖွဲ့ချုပ်ကအလကူးပြိုင်ပွဲတွေမှာ50 100 200 400 800 1500မီတာပြိုင်ပွဲများပလက်ကူးပြိုင်ပွဲရေမာကူးပြိုင်ပွဲနဲ့လက်ပြကူးပြိုင်ပွဲတွေမှာ50 100 200မီတာပွဲစဉ်များကျင်းပရန်သတ်မှတ်ထားပါတယ်။ဒါ့အပြင်အဲ့ဒီကစားနည်း၄မျိုးကိုပေါင်းဆက်ရှင်မြန်ရတဲ့၄မျိုးကူးပွဲစဉ်များလည်းပါဝင်ပါတယ်။လက်စင်ကန်ပွဲတွေမှာတော့တသင်းကိုကစားသမား၄ယောက်ပါဝင်ရှင်ပြန်ရပြီး၄ယောက်ပေါင်းကူးခတ်ချိန်အနည်းဆုံးအသင်းကအနိုင်ရရှိပါတယ်။အစင်ငံပွဲစဉ်ဒီမှာတော့တဦးကိုမီတာ100စီ၄ယောက်ရှင်မြန်ရသောပွဲစဉ်နဲ့တဦးကိုမီတာ200စီ၄ယောက်ရှင်မြန်ရသောပွဲစဉ်တွေပါဝင်ပါတယ်။အဲဒီချင်းလက်စင်ငံပွဲစဉ်ဒီမှာအလကူးလက်စင်ငံနဲ့၄မျိုးကူးလက်စင်ငံပွဲစဉ်တွေရှိပါတယ်။ဒီကူးပြိုင်ပွဲတွေမှာတော့မိမိအတွက်သတ်မှတ်ထားတဲ့ရေလမ်းကြောင်းအတွင်းမှာသာကူးခတ်ရှင်မြန်ခွင့်ရှိပါတယ်။ဒီလမ်းကြောင်းတစ်ခုစီမှာတာထွက်ရာမှာအသုံးပြုတဲ့ starting block နဲ့ပန်းဝင်မှုကိုမှတ်တမ်းတင်တဲ့ tag sentry တစ်ခုစီတက်ဆင်ထားပါဗျ tag sentry ဆိုတာကတော့ရှင်ပြိုင်သူရဲ့ပန်းဝင်ခြင်းကို electronic စနစ်ဖြင့်မှတ်တမ်းတင်ပေးခြင်းဖြစ်ပါတယ်ပန်းဝင်ရာမှာ tag sentry ကိုလက်ဖြင့်အရင်ထိသူကအနိုင်ရရှိမှာဖြစ်ပါတယ်ရေကူးအောင်စားသမားတွေကခေါင်းစွန်းနဲ့မျက်မှန်ကိုလည်းဝတ်ဆင်ရပါတယ်ကောင်းစုကိုရောဆီလီကွန်သားဖြင့်ပြုလုပ်လေရှိပြီးကစားသမားတွေရဲ့စပင်ကိုထိမ့်သိမ်းပေးထားပါတယ်။ရေကူးမြင့်မှန်ကလည်းကစားသမားတွေရဲ့အမြင်အာရုံကိုကာကွယ်ပေးတဲ့အကာအကွယ်တစ်ခုဖြစ်ပါတယ်။ရေကူးကန်ရေရှည်တွေကကလိုရင်းစိတ်ခတ်ထားတဲ့အတွက်ကစားသမားတွေရဲ့မျိုးလုံးကိုထိခိုက်စေတာကြောင့်မြင့်မှန်ဖြင့်ကာကွယ်ထားခြင်းဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါရှင်။ကျမခုရောက်ရှိနေတဲ့နေရာကတော့နေပြည်တော်ဝနသိတိခွင်မှာကျင်းပနေတဲ့စီကိန်အကျိုးရေကူးအောင်ကစားပြိုင်ပွဲလေးမှာပဲဖြစ်ပါရဲ့ရှင်။ဒီပြိုင်ပွဲလေးကတော့စီကိန်အတွက်အကျိုးကျိုးတင်မြင်ဆင်လေးခြင်းတဲ့ပွဲလေးပဲဖြစ်ပါရဲ့။ဒီပြိုင်ပွဲမှာပါဝင်တဲ့ကစားသမားတွေကစီကိန်မှာရွေးချယ်ခြင်းခံထားရတဲ့ကစားသမားတွေလို့ထူးချွန်ခဲ့ရတယ်ဆိုရင်တော့စီကိန်မှာပါဝင်ဖို့အတွက်အခွင့်အရေးရှိမှာပဲဖြစ်ပါရဲ့ရှင်။ဒီသတင်းနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးသတင်းပေးတင်ဆက်သွားမှာဖြစ်ပါရဲ့ရှင်။ဒီကနေ့အောက်တိုဘာ26ရက်နေ့မှာစတင်ကျင်းပခဲ့တဲ့စီးကိန်းအကျိုးရေကူးပြိုင်ပွဲအကြောင်းကိုတင်ဆက်ပေးသွားမှာပါ။ဒီပြိုင်ပွဲမှာပါဝင်ရှင်ပြိုင်ခဲ့တဲ့အသင်းတွေကတော့စီးကိန်းမှာပါဝင်မဲ့ပြည်ပနိုင်ငံကအသင်းတွေမဟုတ်ပဲပြည်ရင်းရေကူးအသင်း၉အသင်းနဲ့သာရှင်ပြိုင်ကစားခဲ့တာဖြစ်ပါတယ်။ဒီပြိုင်ပွဲမှာပြည်ဝင်ဝင်ကစားသမားစုစုပေါင်း58ဦးဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်။โอเคကျွန်တော်မီတာ50အလကူပြိုင်ပွဲနဲ့မီတာ200လက်ဆင်ခံရေကူးပြိုင်ပွဲမှာအလကူရေကူးပြိုင်ပွဲမှာဝင်ပြိုင်ခဲ့တာဖြစ်ပါခင်ဗျာရေကူးတာကျွန်တော်6နှစ်သားလောက်တည်းကစရေကူးတာပေါ့အခုစရအသက်22နှစ်ရှိပြီခင်ဗျာတိုးတက်လာပါတယ်အခုဒီမှာကန့်ဝင်ပြီးတော့တေချာမနှံ့ညတေချာကူးနေတဲ့တော့ကြောင့်ဒီမှာစိုက်ရည်အများကြီးပိုကောင်းလာပါတယ်ခင်ဗျာတနင်္လာနေ့ကနေပြီးတော့စနေနေ့အထိမနှံ့တစ်ချိန်ညတစ်ချိန် training ဆင်းနေပေါ့နော်တနင်္ဂနွေတည်းရပဲနားပြီးတော့အဲ့လိုမျိုးတပတ် 600 training ဆင်းရင်ကျင်းနေတာခင်ဗျာစီကိန်းတော့အခုဟွာပေါ့အခုပြိုင်ပွဲပြိုင်နေပေါ့နော်ဆန်ကျင်လည်းမစိုးတိုးတက်လာရဲပေါ့အာစီကိန်းမှာလည်းစုရအောင်အခုအတက်နိုင်ဆုံးစူးစမ်းနေပါတယ်ခင်ဗျာအာရေခုံပါတယ်ခင်ဗျာမြန်မာအခုကိုယ်နိုင်ငံမှာဟွာအခြေတောင်အရှာအားသာပြိုင်ပွဲကျင်းပါတယ်ဆိုတော့က
တစ်ခါမှလည်းဟိုလိုမျိုးဟိုအရှင်ဖြစ်နေမကျင်းပါရလဲကြာပြီဆိုအခုအရှင်ဖြစ်နေကျင်းပါရဆိုတော့ရှင်းခုံပါလေခင်ဗျာဒီသင်ကိုတဲ့မှာ United အသင်း Monster အသင်းတို့မှကစားသမားတွေနဲ့ Yangon Region Precamp အသင်းမှကစားသမားနှစ်ဦးလို့ဟာစီဂိမ်းအတွက်ဂိုးကပ်မှာစခန်းသွင်းလေ့ကျင့်နေတဲ့ကစားသမားတွေပဲဖြစ်ပါတယ်မြန်မာရေကူးကစားသမားတွေအနေနဲ့နိုင်ငံတကာပြိုင်ပွဲအတွေ့အကြုံနည်းနေသေးတယ်ဆိုပေမဲ့လည်းအခုလိုနိုင်ငံတကာအဆင့်မီရေကူးကပ်မှာရှင်ပြန်ရတဲ့အတွက်စီဂိမ်းအတွက်အတွေ့အကြုံကောင်းတွေရရှိလာမှာပဲဖြစ်ပါတယ်ပြိုင်ပွဲရှင်ပြန်ရမှာတော့စီဂိမ်းမှာပါဝင်ဖို့ရွေးချယ်ခြင်းခံထားရတဲ့ကစားသမားတွေပါဝင်တဲ့ United အသင်းကရွှေတိစိတ်29ခု Monster အသင်းကရွှေတိစိတ်3ခုလို့ကိုစကူးနိုင်ခဲ့ပြီးကြံအသင်းတွေကတော့ရွှေတိစိတ်စုတွေကိုစကူးနိုင်ခဲ့ခြင်းမရှိခဲ့ဘူးလို့သိရပါတယ်တော့ဒီဂျပန်နေလာတာတော့ပြီးခဲ့တဲ့နှစ်5လပိုင်းကစပြီးတော့ဒီကစားသမားတွေမရှိတဲ့ထဲကနေမှရွေပြီးတော့အခုတပြေးပြေးနဲ့တော့အခုစုစုပေါင်းကျား73ဦးနဲ့မ9ဦးစုပေါင်း22ဦးကိုဒီမနဲ့ကို9နိုင်ကျော်ရနေ17နိုင်အထိနေ့လယ်3နိုင်နေ6နိုင်အထိအခုဒီဝနာတိတိရေကူးကံမှာပဲလေ့ကျင့်နေကျွန်တော်တို့ဒီလောလောဆယ်ကတော့အမှန်ပြောရင်တော့မြန်မာနိုင်ငံမှာရေကူးကံပြဿနာအကြောင်းကျွန်တော်တို့လေ့ကျင့်မှုတွေတော်တော်အခက်အခဲဖြစ်ခဲ့တယ်ခင်ဗျာရန်ကုန်မှာကျတော့ဒီမြန်မာနိုင်ငံရေကူးပွဲကြောအမျိုးသားရေကူးကံမှာပဲတခုရှိတယ်အဲ့ဒီမှာပဲရှိတဲ့ကလေးတွေကိုစုပြီးတော့ဒီစီဂိမ်းမှာပါဝင်ရှင်ပြိုင်မှုအတွက်ဆိုပြီးတော့ဟိုနိုင်ငံသားမှလို့လူအများကြီးတဲ့မှာရွေးတဲ့ပုံစံမဟုတ်ဘဲနဲ့ရှိတဲ့လူကိုပဲအသက်နိုင်ဆုံးပြိုင်ဖို့ဆိုပြီးဘာဖြစ်လို့လဲဆိုတော့ဒီအထူးသဖြင့်မြန်မာနိုင်ငံမှာပြုလုပ်တဲ့အရှိတောင်အရှာအကစားပြိုင်ပွဲမှာမြန်မာကိုစားပြုပြီးတော့ဖြစ်နိုင်အားလုံးကိုပါဝင်ရှင်ပြိုင်စေလို့တဲ့ဆန္ဒဖြစ်ပါတယ်ခင်ဗျကျွန်တော်ကိုယ်တိုင်လည်းဒီ84ရာနေ89ဒီဗမာလေးစဉ်နေနဲ့အရှိတောင်အရှာအကစားပြိုင်ပွဲတွေမှာပါဝင်ရှင်ခံရှင်ပြိုင်ခဲ့ဘူးပေမဲ့အများအားတဦးတည်းပဲတွားပြီးပြိုင်နေရတဲ့အနေအထားဖြစ်နေတဲ့အတွက်အခုလိုအုပ်စုနဲ့မြန်မာပြည်မှာပြုလုပ်တဲ့ပြိုင်ပွဲမှာရေကူးသမားတွေကိုရေကူးကိုပို့ပြီးတော့စိတ်ဝင်စားတော်ဆိုပြီးတော့ဒီပြိုင်ပွဲကိုရှင်ပြိုင်ရင်းနဲ့နောင်နောင်အနာဂတ်မှာရေကူးသမားကောင်းတွေအများကြီးထွက်လာအောင်ဆိုပြီးတော့ရွေချက်နဲ့ကျွန်တော်ကိုယ်တိုင်လည်းဝင်ပြီးတော့တာဝန်ထမ်းဆောင်ရင်းပြုအမှန်ပြောရင်ကျွန်တော်တို့အနေနဲ့ကတော့အရှိတောင်ရှာ level နဲ့အဆင့်တန်းတော့အရန်กว่าတယ်ခင်ဗျာဒါပေမဲ့ကျွန်တော်တို့ကတော့ကျွန်တော်တို့ဒီမှာရှိတဲ့ကစားသမားရေကူးသမားတွေနဲ့အသက်နိုင်ဆုံးကတော့ကျွန်တော်တို့စုရစိတ်နဲ့ကပ်ဖို့အတွက်ကတော့အသက်နိုင်စူးစမ်းဖို့ကတော့အကုန်လုံးကိုလည်းပြောပြထားပါတယ်ခင်ဗျာဒီမြန်မာပြည်မှာလှုပ်တဲ့ပြိုင်ပွဲမှာမြန်မာပြည်သူလူထုတွေအရှိမအတန်းနိုင်ဆုံးစုရစိတ်ညံ့ညံ့ရအောင်ဆိုပြီးတော့စူးစမ်းနေပါတယ်ကျွန်တော်တို့အခုကမျိုးဆက်တစ်တရာပုံများတယ်ခင်ဗျဒါပေမဲ့အကြီးကစားသမားတွေတည်းမှာလည်းရဲမြင့်ဟိန်မင်းတုခဤဟာအောင်အောင်မျိုးဦးယောက်ျားလေးတည်းမှာဒီ၄ယောက်တော့ဒီနိုင်ငံကအဆင့်မီပါတယ်ခင်ဗျမိန်းကလေးတည်းမှာတော့ဤတက်ကေစင်ဝင်းခန်းခန်းစုဆန်စုမိုးသိန်းဆန်ဒီ၄ယောက်ဒီခန်းခန်းစုဆန်နဲ့စုမိုးသိန်းဆန်ကတော့အခု10နှစ်ကျော်ပဲရှိသေးတယ်ဆိုတော့ပြီးခဲ့တဲ့ဒီ3လပိုင်း4လပိုင်းမှာစင်ကာပူနဲ့ဘန်ကောက်မှာလုပ်တဲ့အရှိတောင်အရှာတတန်းအလိုက်ပြိုင်ပွဲတွေမှာလည်းသူရွှေရီစိတ်တွေအများကြီးယူလာတယ်ဆိုတော့ဒါပေမဲ့ဟိုကတော့တတန်းအလိုက်ပြိုင်ပွဲဆိုတော့အခုကအတန်းမရှိဆိုတော့အတန်းနိုင်ဆုံးကတော့ဒီအတန်းမရှိမှလည်းသူရီစိတ်ချိတ်ဖို့အတွက်တော့ကြိုးစားနေမှာပြိုင်ပွဲမှာထူးချွန်တဲ့ကစားသမားတွေရှိရင်စီဂိမ်းအတွက်ထပ်မံရွေးချယ်သွားမယ်ဆိုပေမဲ့လည်းစီဂိမ်းအတွက်ဂိုးကပ်မှာစခန်းသွင်းထားတဲ့ကစားသမားတွေရဲ့စံရင်ကိုမချိုးနိုင်ခဲ့တဲ့အတွက်ထပ်မံရွေးချယ်ခြင်းမရှိခဲ့ဘူးလို့သိရပါဗျ။အခုလာမယ့်စီဂိမ်းမှာတော့ရေကူးအောင်ကစားရေးပြိုင်ပွဲကဒီဇင်ဘာ12ရက်နေ့မှ16ရက်နေ့အထိမနာသိသည့်အောင်စားပွဲမှာကျင်းပသွားမှာဖြစ်ပါတယ်။
Ari jangwei ma ro pwae chin 32 pwae shin myan ga sa ma phit pi shwe dai su su paung 32 khu chi myan twa ma phit de lo ti ya ba de shin Pritha mya go si yi ma paung mai ga sa ni wi de ga ye ku ga sa ni a chang go tin set pe twa bi phit lo pritha mya le chin na ja lai me lo tin ma de pritha mya a long go chesu tin ma de shin